ဗြိတိန်နိုင်ငံဟာဥရောပသမဂ္ဂကနေမထွက်ခွာခင်မှာအကူပြောင်းကာလနှစ်နှစ်ထက်မနည်းရှိသင့်ပြီးဥရောပသမဂ္ဂကချမှတ်ထားတဲ့စီးမျဉ်းစည်းကမ်းတွေအတိုင်းမူပေါင်းတွင်းမှာနေရမယ်လို့ဗြိတိန်နှုတ်ထွက်မဲ့ရေးနဲ့ပတ်သက်ပြီးညှိနှိုင်းရေးမှုဥရောပသမဂ္ဂထိပ်တန်းခေါင်းဆောင်ကဗုဒ္ဓဦးနေကပြောလိုက်ပါတယ်။အသွင်ကူပြောင်းရေးကာလတတ်မှတ်မပေးဘဲ EU ရဲ့စီးမျဉ်းစည်းကမ်းနဲ့မူဝါဒတွေအတိုင်းဆက်လက်လိုက်နာကျင့်သုံးရမယ်လို့မီရှဲဘန်ညီကပြောပါတယ်modèle de coopération ကျွန်တော်တို့တတိယနိုင်ငံတွေနဲ့ပူးပေါင်းဆောင်ရွက်တဲ့ပုံစံတွေကိုကြည့်ရင်ဒီပုံစံတွေရဲ့တစ်ခုချင်းစီမှာဟန်ချက်ညီတဲ့စီးမင်းနဲ့တာဝန်ဝတ္တရားတွေရှိပါတယ်။ဒါနဲ့ပတ်သက်ပြီးပြည်တွင်ကအသေးအံတောင်းဆိုလိုက်ရင်ကျွန်တော်တို့ဘက်ကဆက်ပြီးတော့မက်ရှလာကစပြီးစီးပွားရေးမိဖက်အဖြစ်လွတ်လပ်စွာကုန်သွယ်ခွင့်သဘောတူညီချက်အတိုင်းလှုပ်ဆောင်သွားမှာပါ။ကျွန်တော်တို့မကြသေးခင်ကကနေဒါနဲ့ဒီလိုပုံစံမျိုးသဘောတူညီထားတာဖြစ်ပါတယ်။ဂျပန်နဲ့တောင်ကိုရီးယားနိုင်ငံလည်းအဲ့လိုမျိုးလှုပ်ဆောင်နေပါတယ်။ဂျပန်နဲ့လောလောဆယ်မှာဆောင်ရွက်နေတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့လည်းရှင်းရှင်းလင်းလင်းဖြစ်ချင်ပါတယ်ဒီမူတွေမှာခြားနားချက်တွေရှိပါတယ်ဘာလို့လဲဆိုတော့ဒီပူးပေါင်းဆောင်ရွက်မှုနဲ့ကုန်သွယ်ရေးဆောင်ရွက်မှုပုံစံတွေတစ်ခုချင်းစီကိုသဘောတူလက်မှတ်ရေးထိုးတဲ့နိုင်ငံကလိုက်နာကျင့်သုံးရမှာဖြစ်ပါတယ်ဒါတွေကမတူညီတာတွေရှိပေမဲ့သဘောတရားတစ်ခုတည်းကိုပဲအခြေခံထားတာပါပြီးတော့ပြည်တည်ရဲ့အခြေအနေအရကျွန်တော်တို့ဆက်လက်ပြီးဒီတိုင်းလှုပ်ဆောင်သွားမှာပါအသွင်ကူးပြောင်းရေးကာလကို2020ဒီဇင်ဘာ31မှာပြီးဆုံးသွားမှာဖြစ်တယ်လို့ဘာညီကပြောလိုက်ပါတယ်။ဗြိတိန်နိုင်ငံကိုဥရောပသမဂ္ဂအတိုင်းဝိုင်းအပြင်ဘက်မှာတတ်မှတ်ထားတဲ့အခြေအနေတိုင်းလိုက်ရောညီထွေဖြစ်အောင်အချိန်လုံးလုံးလောက်လောက်ပေးထားပြီးနောက်ထပ်ပြဿနာတွေဖြစ်လာဖို့လဲအချိန်သက်ရမှာမဟုတ်ဘူးလို့သူကပြောပါတယ်။5 jours ငါရဲ့အကြံမှာဥရောပသမဂ္ဂနဲ့ဥရောပသမဂ္ဂလွတ်တော်တိုးတက်မှုတွေရှိတယ်လို့အတိအမှတ်ပြုပြီးနောက်မှာကောင်စီကနေအသွင်ကူးပြောင်းရေးအတွက်ဆွေးနွေးညှိနှိုင်းမှုတွေလုပ်ဖို့ညွှန်ကြားချက်တွေကိုပြောမှာပဲဖြစ်ပါတယ်။ကျွန်တော်ကိုယ်တိုင်ဒီကိစ္စနဲ့ပတ်သက်ပြီးဒီနေ့နဲ့နောက်ပိုင်းမှာတင်ပြသွားမှာဖြစ်ပြီးအထွေထွေရေးရကောင်စီကနေဒီကိစ္စကိုဇန်နဝါရီ29ရက်နေ့မှာဆွေးနွေးသွားမှာပါ။ဒါတွေအလုံးဆွေးနွေးပြီးတာနဲ့ချက်ချင်းအသွင်ကူးပြောင်းရေးကာလနဲ့ပတ်သက်ပြီးဆွေးနွေးညှိနှိုင်းမှုတွေပြုလုပ်သွားမှာဖြစ်ပါတယ်။négociation sur cette future période de transition voilà အသွင်ကူးပြောင်းရေးကာလဟာဗြိတိန်တောင်းဆိုခဲ့တဲ့အချိန်ထက်နည်းပြီးဥရောပသမဂ္ဂရဲ့နှစ်စဉ်ဘက်ဆောင်အသုံးစရိတ်အစ်စ်မစခင်အချိန်ထိ3လကြာမြင့်မှာဖြစ်ပါတယ်